အဲ့တော့ကျွန်တော်ဒီဘုကတော့တိတော့ကဏ္ဍရဲ့အဓိကသင်္ခါရယူပြီးတိတော့ကဏ္ဍအဓိကသင်္ခါရယူပြီးကျွန်တော်တို့ကျွန်တော်ဒီတိတော့ကဏ္ဍရဲ့ကျွန်တော်ပထမဆုံးပြောခဲ့ပြီးပါပြီအရေးပါတဲ့အချက်လက်တွေတိတော့ကဏ္ဍရဲ့အရေးပါမှုတွေဒုတိယဘုမှာဆိုရင်တိတော့ကဏ္ဍရဲ့အဓိကထုတ်ကုန်တွေအဓိကထုတ်ကုန်ဆိုတော့ကျုံးတဲ့အသစ်မာတွေကျုံးတဲ့အသစ်မာတွေပြီးလို့ရှိရင်အခြားတိတော့တဲ့ပစ္စည်းတွေပေါ့အခြားတိတော့တဲ့ပစ္စည်းတွေအခုတတိယတစ်ခုတွေကဘာလဲဆိုတော့သင်္ခါရယူပြီးတိတော့ကဏ္ဍကသင်္ခါရယူအဲ့တော့ဒါလေးခဏလေးဆက်ကြည့်အောင်အဲ့တော့ဒီတော့ကဏ္ဍသင်္ခါရယူမှာဆိုလို့ရှိရင်ခုံထဲလိုက်ရဲ့အပင်နေနေရာမှာကျွန်တော်တို့ဆိုင်ပြူဆိုင်ပြူပြီးတော့ထုတ်လို့ရရှိပြီးခုံထဲလိုက်ပြီးအပင်နေခုံထဲလိုက်ပြီးအဲ့အပင်နေနေရာမှာအပင်အသစ်တွေကိုပြန်လဲဆိုင်ပြူဖို့လိုအပ်ပါလိမ့်မယ်။အဲ့လိုအပင်အသစ်တွေကိုပြန်လဲဆိုင်ပြူရတာဖြစ်တဲ့အတွက်တတော်စီကတဲ့ပြန်လဲပြဖြူငယ်ဖြစ်တဲ့သဘာဝတန်ကရာပစ္စည်းတွေဖြစ်ပါတယ်။ပြန်ပြောပါမယ်။ဒါဆိုရင်ခုံထဲလိုက်တဲ့အပင်နေနေရာမှာအပင်အသစ်တွေကိုပြန်လဲဆိုင်ပြူလိုက်တာဖြစ်တဲ့အတွက်ဒီတတော်ကဏ္ဍကြီးကျွန်တော်တို့ကဘယ်လိုခေါ်လဲဆိုတော့ပြန်လဲပြဖြူမယ်ငယ်သဘာဝတန်ကရာဒီလိုစကားလုံးလေးကိုကျွန်တော်မာမေးလေးရှိတယ်ဆိုတော့မာမန်လေးကိုလည်းဖြစ်ဒီမှာမေးလေးရှိပါတယ်တော့မာမန်လေးကိုလည်းဖြစ်ဒီရွေးချယ်ဒီမှာမေးလေးရှိပါတယ်သူ့ကိုလို့ခေါ်ပါတယ်ပြန်လဲပြဖြူမြဲသဘာဝတန်ကရာလို့ခေါ်ပါတယ်ဒါလို့တကယ်လို့ပြန်တတော်တွေကိုတတော်တွေရာသပင်တွေကိုကျွန်တော်အစိကမဲ့ခုတ်လဲလိုက်မယ်ဆိုလို့ရှိရင်ဒီတတော်ကဏ္ဍကြီးဒီတတော်တွေပြုံးနေမှုတွေဖြစ်ပေါ်လာမယ်အခုကအဘိုးတန်သပင်တွေကိုဟိုကိုခုတ်ကျင်တဲ့အချိန်ကိုခုတ်ကျင်တဲ့ပုံစံမျိုးတွေမဟုတ်ဘဲနဲ့သူ့ရဲ့တင့်တော်တဲ့အရွယ်ရောက်မှာခုတ်တဲ့အရွယ်ရောက်မှာခုတ်လဲခြင်းအဖြစ်ဒီသရောပြုံးနေမှုမှာကျွန်တော်ကာဝယ်ပေးနိုင်မှာဖြစ်တယ်။နောက်တစ်ခုကအဲ့လိုဒီတင့်တော်တဲ့ဘိုးတန်တစ်တွေကိုခုတ်ပြီးသွားပြီဆိုရင်တော့မှာပဲအဲ့ခုတ်ပြီးတဲ့တစ်တွေအစားမှာတစ်ပင်တွေကိုပြန်လဲဆက်ပြိုးမှာတစ်ပင်တွေကိုပြန်လဲဆက်ပြိုးမှာဆိုရင်ကျွန်တော်ကဒီသရောတွေရတယ်ပြီးတော့အစင်မပြတ်ပါလေရရှိမှာလေတစ်တွေအများကြီးရရှိနေမှာဖြစ်တယ်။အဲ့တော့အဲ့လိုလုဆောင်မှုအတွက်ကိုတစ်တော်တွေနံပါတ်1ကတော့တတော်ရီတုံးနေမသွားသေးဘူးနံပါတ်1တစ်ချက်နံပါတ်1တစ်ချက်ကတော့စနစ်တကျခုတ်သေးဖို့အဲ့လိုခုတ်သေးဖို့အတွက်ကသူကတောင်းဝင်ဆောင်ရွက်ကလည်းဆိုတော့တတော်ဦးသီးခံစားကနေပြီးတော့တောင်းဝင်ဆောင်ရွက်ပါတော့လေတပင်းနေစနစ်တကျရှင်းတယ်သေးဖို့နံပါတ်1တပင်းနေစနစ်တကျရှင်းတယ်သေးဖို့နံပါတ်1အဲ့တော့ဒီဖွံ့ဖြိုးရေးလုပ်ငန်းတွေပုံမရောပါတွေကာဝယ်ပေးနိုင်ဖို့မိမိအနေနဲ့ကာဝယ်ပေးနိုင်ဖို့အဲ့လိုလုပ်ငန်းတွေကိုကျွန်တော်ကဘာလုပ်ငန်းလို့ခေါ်ကြလဲ တစ်တော်ထင်းသိမ်းရေးလုပ်ငန်း။ဒါဆိုပြန်ပြောပါမယ်တစ်တော်ထင်းသိမ်းရေးလုပ်ငန်းဆိုတာဘာလဲ။သစ်ပင်ရှင်စိတ္တရာရှင်သန်စီဘုနဲ့ပြန်ပြော။ပြီးရင်ပုံမယောဂအနေနဲ့ပုံမယောဂအနေနဲ့ဒီကိုကာဝယ်နိုင်ဖို့။နောက်တစ်ချက်ကဒီပြင်အနေနဲ့ဒီကိုကာဝယ်နိုင်လုပ်ငန်းတွေကိုဆောင်ရွက်တာကိုအဲ့လိုလုပ်ငန်းတွေဆောင်ရွက်ခြင်းကိုဘယ်လိုခေါ်လဲဆိုတော့ကျွန်တော်ကတစ်တော်ထင်းသိမ်းရေးလုပ်ငန်းလို့ခေါ်ပါတယ်။ဒါဆိုရင်တစ်တော်ထင်းသိမ်းရေးလုပ်ငန်းဒီတဲ့တစ်တော်ကလာရဲ့အရေးပါတဲ့သင်္ခါရစုအော်ဒီဒီကလုံးကြီးရလဲများသောဖြင့်မေးပါလေအိမ်မားမလေးကိုလပ်ဖြစ်တဲ့ရွေးချယ်တွေစသဖြင့် authority တိုက်တွေမှာမေးပါလေတမတ်တံဘင်းကုန်းမျိုးလေးမှာမေးလို့ရှိပါတယ်တမတ်တံဘင်းကုန်းမျိုးလေးမှာမေးလို့ရှိရဲစကလုံးကြီးတွေပါပြန်ပြောပါမယ်တတော်တင်းသိလုံငန်းတတော်တင်းသိလုံငန်းကြီးတတော်ကန္နာရဲ့အရေးပါတယ်တွင်ရသူတွင်ရသူစကလုံးကတော့ပြီးပြီးသားပါတွင်ရသူမှာဒါလို့ရှိရင်ကျွန်တော်ရှိမှလည်းပြောခဲ့ပြီးပြီတွင်ရသူဆိုရှင်အပိုင်းနှစ်ပိုင်းပြောတယ်မူလတွင်ရသူကြီးဂျာတုံးတွင်ရသူဆိုကျွန်တော်အပိုင်းနှစ်ပိုင်းပြောထားတာအဲတော့တွင်ရသူဆိုတာကတနည်းသောအဖြစ်တရားသူကရှိလို့ရှင်ကုန်ကြမ်းလို့ဂျာတုံးတွင်ရသူလို့ဂျာတုံးကုန်စီလို့ပေါ့ဒါတွေကတွင်ရသူတွေပါဗျာဒါဆိုရင်ပြန်ပြောမယ်တတော်တင်းသိလုပ်ငန်းတတော်ကဏ္ဍကတတော်တင်းသိလုပ်ငန်းရဲ့ပါလေအရေးပါလေတတော်တင်းသိလုပ်ငန်းဒီတတော်ကဏ္ဍကအရေးပါလေတွင်ရသူတစ်ခုပဲအဲ့တော့တတော်တွေကအဲ့နံပါတ်1တစ်ချက်တိုင်းပြည်ရဲ့စီးပွားရေးတွေတိုးတက်အောင်လှုပ်ဆောင်နိုင်တယ်နောက်တစ်ချက်အရေးကြီးတဲ့အချက်တခြားအချက်လည်းရှိပါသေးတယ်တတော်ကဏ္ဍတွေကလှုပ်ဆောင်နေတဲ့တခြားအရေးကြီးတဲ့အချက်ပေါ့အဲ့ဒါကဘာလဲဆိုတော့သဘာဝပတ်ဝန်းကျင်တွေအတွက်ကျွန်တော်တို့ကာဝယ်ပေးနိုင်တာပေါ့လေတနည်းသောအားဖြင့်မိစီကောကိုဒီတိုက်ဆောင်မှုရေတိုက်ဆောင်မှုအားဖြင့်ကာဝယ်ပေးနိုင်တဲ့အခြေအနေတွေပြီးလို့ရှိရင်စိတ်ရင်ဆန်းရည်တွေတောတောင်တွေမှာခုနကပြောလို့ပုံမြောက်စိတ်ရင်ဆန်းရည်တွေပုံမြောက်အောင်ဖန်တီးပေးနိုင်ပါလေ။နံပါတ်3တစ်ချက်ကတတော်တွေကပဲဇာတိဥတုတွေမြတ်တောက်အောင်ဆောင်ရွက်ပေးနိုင်တာကိုကျွန်တော်တို့သိရမှာဖြစ်တယ်။ဒါကတတော်ထင်းသိရေးလုပ်ငန်းတွေကိုဆောင်ရွက်လုပ်ဆိုလို့ရှိရင်ပေါ့။အဲ့တော့ဒီမှာအချက်၄ချက်ပါဝင်မယ်။တတော်ကဏ္ဍရဲ့အဓိကသင်္ခါရစုဒီမှာအချက်၄ချက်ပါဝင်မယ်။နံပါတ်1ဒီတတော်ထင်းသိရေးလုပ်ငန်းအမှန်တည်းတိတော်တင်းသိလုံငန်းဆောက်အောင်တိတော်တင်းသိလုံငန်းတိတော်တင်းသိလုံငန်းလုဆောင်တာကများသောအားဖြင့်ကျွန်တော်ကဘယ်တိတော်တွေမှာလုဆောင်နေတယ်တော့ဘယ်မှာလုဆောင်နေတော့ဂျိုးဝိုင်းတိတော်တွေကိုလုဆောင်ပါတယ်အဲ့တော့ဂျိုးဝိုင်းတိတော်တွေကိုဂျိုးဝိုင်းတိတော်ဆိုတာကပဲဂျိုးဝိုင်းတိတော်ဆိုတာကဒါလေးက definition လေးပါဂျိုးဝိုင်းတိတော်ဆိုတာကပဲတိတော်အဖြစ်အစဉ်အမြဲထားရှိဖို့ရည်ရွယ်ထားတဲ့တိတော်တွေကိုဂျိုးဝိုင်းတိတော်လို့ခေါ်မယ်အဲ့တော့ဂျိုးဝိုင်းတိတော်မှာဆိုရင်ကျွန်တော်ကပုံစံနှမျိုးတွေ့ရမယ်တစ်ချောင်းလုပ်ဖို့ဂျိုးဝိုင်းတိတော်နဲ့ကာကွယ်ရေးဂျိုးဝိုင်းတိတော်ဆိုပြီးကျွန်တော်ကနှစ်ပိုင်းတွေ့ရပါအတိတ်တော့ဘူဂျိုးဝိုင်းတိတော်တော့တည်ကြတဲ့အိုးတန်အတွက်ဒီကိုစနစ်တကျနဲ့ကျွန်တော်ကခုတ်လဲဖို့အတွက်ဒါပြီးတိတော်ဘူဂျိုးဝိုင်းတိတော်ကိုကာဝေးဂျိုးဝိုင်းတိတော်တော့ခုနကပြောတဲ့သဘာဝပတ်ဝန်းကျင်မျိုးကိုကျွန်တော်ကပြင်ဆင်ရှုံးမှုမျိုးကာဝေးနိုင်အောင်ဒီကာဝေးဂျိုးဝိုင်းတိတော်တွေကိုကျွန်တော်ထားရှိတာဖြစ်တယ်အဲ့တော့ထုတ်လို့ရန်တတ်မှတ်ထားတဲ့ဂျိုးဝိုင်းတိတော်တနည်းတော့တိတော်ရန်ဂျိုးဝိုင်းတိတော်ပေါ့တိတော်လို့ရန်ဂျိုးဝိုင်းတိတော်မှာဆိုလို့ရှိရင်အိုးတန်အတွက်ဒီကိုကျွန်တော်တို့ဘယ်လိုခုတ်လဲရမလဲတော့စနစ်တကျခုတ်လဲရမှာဖြစ်တယ်
ာဝေးကျွမ်းတော်ဒုတိယရှိတယ်။ကာဝေးကျွမ်းတော်ထားရှိခြင်းကဘာကြောင့်လဲ။နံပါတ်1ရည်စီတော်ကိုရည်တိုက်စားခြင်းမှာကာဝေးပေးဖို့အတွက်နံပါတ်2တစ်ချက်ရည်ဝေးရည်လက်တွေထိန်းသိမ်းပေးဖို့နံပါတ်3တစ်ချက်ရည်လက်မှုဝတ်တွေကာဝေးပေးဖို့သဲနှုန်းချစိတ်မှုဝတ်တွေကာဝေးပေးဖို့ဒီအရာတွေကိုလုပ်ဆောင်တာကိုကျွန်တော်တို့ကကာဝေးကျွမ်းတော်ပေါ့လေ။အဲဒါကျွမ်းတော်ရဲ့ area စုစုပေါင်း area ဖြစ်တော့ဒီစဒီရောနောက်ဆက်နေသက်သက်မှုတွေမှာဆိုရင်9000 4000ကျော်စပီရဲမှာချိန်ပြီးတော့2016 18ခုနှစ်မှာဆိုတော့4600ကျော်ရှိတယ်။ဒါဆိုရင်2016ခုနှစ်နဲ့2016ခုနှစ်ကြားမှာ limiter ကာလအတွင်းမှာဘယ်လောက်ကျဆင်းသွားလဲဆိုတော့ဒီကြားရဲ9000 4000ကျော်4600ကျော်ကျဆင်းသွားတဲ့ခါမှာရိုင်းလုံးတစ်ကြီးရဲ့ခါမှာ 15.3% ကျကျလို့တော့ကျွန်တော်တို့ကကျိုးဝိုင်းတစ်တော်ရဲ့ area စုစုပေါင်းပြီးကျဆင်းရတာကိုတွေ့ရမှာဖြစ်တယ်အဲ့တော့တိတော့တဲ့ပစ္စည်းတွေတိတော့တွေထွက်လာတဲ့တိတော့တဲ့ပစ္စည်းတွေခုနကတိတော့တဲ့ပစ္စည်းတွေကိုပေါ်တယ်ဂျုံတဲ့တဲ့တက်မာတွေချားတဲ့မာတွေပြီးရင်ချားတဲ့တော့ပစ္စည်းတွေပေါ့အဲ့လိုပစ္စည်းတွေကိုရေရှည်ထုတ်လုပ်ဖို့အတွက်ကိုကျွန်တော်တို့ကတိတော့တွေကိုထိန်းသိမ်းကောက်ွယ်ပေးဖို့လိုအပ်တယ်အဲ့တော့ဘလို့နည်းနဲ့လဲဓမ္မတာမျိုးဆက်နည်းနဲ့ထိန်းသိမ်းကောက်ွယ်ပေးတာတိတော့တွေကိုထိန်းသိမ်းကောက်ွယ်ပေးတာဒါဆိုရင်တိတော့တွေကိုစိုက်ခင်းပြုစုပြုထောင်တာကိုကျွန်တော်ဘလို့ခေါ်လဲဆိုတော့ပဝတိမျိုးဆက်နည်းနဲ့တုံးတာကိုတိတော့တွေကိုတိတော့စိုက်ခင်းတွေကိုစိုက်ခင်းတွေကိုပြုစုပြုထောင်တာကိုပါဝင်ဒီမူဇာနီရဲ့အတုံးပြူရဲ့ဒါကူတတော်ချင်းတတော်တွေကိုထင်းသိမ်းနေထင်းသိမ်းတာလေကာဝေးလုံငန်းလွတ်ဆောင်တာကိုဓမ္မတာမူဇာနီရဲ့ကျွန်တော်ကလွတ်ဆောင်မှာဖြစ်တယ်။ဒါဆိုရင်ဒုတိယပိုင်းတက်မာပိုင်းကိုသွားကြည့်အောင်တက်မာပိုင်းအဲ့တော့ဒီမှာစိုက်ခင်းကျွန်တော်အားလုံးပေါင်း၄မျိုးရေးထားတယ်။နံပါတ်1စီးပွားရေးစိုက်ခင်းနံပါတ်2စက်မှုကုန်ရစိုက်ခင်းနံပါတ်3ကြေးပါသုံးစိုက်ခင်းနံပါတ်4ဒီလော့စိုက်ခင်းတက်မာစိုက်ခင်းနေမှာဆိုလို့ရှိရင်အဲ့တော့ပြင်ကလို့ဒီဗတော့တွေချင်းရှုပင်တွေဒီလုပ်ငန်းစဉ်တွေကိုလွှတ်ဆောင်တာကိုကျွန်တော်ကစီးပွားရေးဆိုင်ကနေလွှတ်ဆောင်တယ်စုံကုန်ရဆိုင်ကနေပြည်လွှတ်ဆောင်ပြီးတော့ဟုတ်ပြီကြီးပေါ်မှာဒီမီဖိုင်နဲ့လူတွေအတွက်ထင်းပြီးတွေ့လိုအပ်ချက်ကိုဖြည့်ပြီးဖြည့်ဆည်းဖို့အတွက်ကိုကျွန်တော်ကြီးရဆိုင်ကနေကြီးရဆိုင်ကနေစိုက်ပါတယ်တခုကရေဝီလိုက်ဆိုင်ကနေအဖြစ်မြို့ဝချုံးပေါ်ဒေသတွေမှာဆိုလို့ရှိရင်ဒီလော့ဆိုင်ကနေကိုကျွန်တော်ကပြုစုပြုထောင်တာမျိုးတွေရှိပါတယ်ဆိုင်ပြူထားတဲ့နောက်တစ်ချက်ဆိုင်ပြူထားတဲ့တစ်တော်တွေရှင်သန်ကြီးထွားလာဖို့အတွက်တစ်တော်တွေပုံပုံပြီးတော့ရှင်သန်ကြီးထွားလာဖို့အတွက်အုံမုကဆိုင်တွေကိုလဲလဲပေးရမယ်အုံမုကဆိုင်တွေကိုလဲလဲပေးရမယ်နော်ဇာတ်ကောပေါင်းတင်ရှင်းလင်းပေးရမယ်ပင်ကျက်လုပ်ပေးရမယ်တစ်တော်လမ်းတွေကိုလည်းပြင်ဆင်ပေးရမယ်ဇာတ်ကောတစ်တော်မိလောင်ခြင်းကိုလည်းကာကွယ်ရေးလုဆောင်ချက်တွေကိုကျွန်တော်လုဆောင်ပေးပါသားလေကျွန်တော်ဆိုင်ပြူထားတဲ့တစ်တော်တွေကပုံပုံပြီးတော့ရှင်သန်ကြီးထွားလာဖြစ်တယ်အဲ့တော့ဒေါ်ရင်းလေးဆံလေးနဲ့ဒေါ်ရင်းလေးဆံလေးကိုကာဝယ်ပေးတာလေဒါကဘုသဘာဝနေနေသဘာဝနေနေတွေကိုထိန်းသိမ်းရလို့ဆောင်ဖို့အတွက်ကိုကျွန်တော်တို့သဘာဝထိန်းသိမ်းနေပြီးလို့ဆောင်ဖို့အတွက်ကိုအမျိုးသားဥယျာဉ်က၉ခုနဲ့ရုပ်ခဗေဒဥယျာဉ်တစ်ခုအနေနဲ့ဒေါ်ရင်းလေးဆံရဲ့သဘာဝပြေကိုကာဝယ်ပေးတယ်နောက်တစ်ချက်ကသဘာဝနေနေတွေကိုထိန်းသိမ်းတာလေကိုကျွန်တော်ကဆောင်ရွက်ပေးတာလေရှိပါတယ်ဒါကနံပါတ်တာကြီးဖြစ်တဲ့တတော်ထိန်းသိမ်းရေးလုပ်ငန်းအကြောင်းအဲ့တော့ဒီကဏ္ဍရဲ့တွင်အားစုတွေမှာဆိုရင်နံပါတ်၁အပိုင်းဒီကျွန်တော်တတော်ထိန်းသိမ်းရေးလုပ်ငန်းအဲ့တော့ဒုတိယအကြောင်းကိုပြောမယ်ဆိုရင်နံပါတ်ခါဝေးအပူပိုင်းဒေသစိတ်ငန်းစုပြေးပေါ့အဲ့မြန်မာပြည်လေပိုင်းမှာရှိတဲ့အပူပိုင်းဒေသတွေစိတ်ငန်းစုပြေးဖို့အတွက်ကိုကျွန်တော်တို့ကဘာလုပ်ရလဲဆိုတော့စီမံကိန်းတွေနဲ့အကောင့်တွေပေါ်ဆောင်ရွက်တာလေအဲ့လိုအကောင့်တွေပေါ်ဆောင်ရွက်တဲ့အခါမှာ2000ခုနှစ်ကနေစပြီး2030နှစ်ရှိဘတ်စုံစီမံကိန်းနဲ့ကျွန်တော်တို့ကအကောင့်တွေပေါ်ဆောင်ရွက်တာလေအကောင့်တွေပေါ်ဆောင်ရွက်တာလေရှိခဲ့တယ်အဲ့ဒီကလေးတွေအားလည်းအစီမံကိန်းကြီးပြီးဆုံးသွားမယ်ဆိုလို့ရှိရင်နိုင်ငံဧရိယာရဲ့ကိုရသမနှစ်ရာခိုင်နှုန်းရှိတဲ့အပူပိုင်းမိုးနယ်ဒေသပေါ့လေအပူပိုင်းမိုးနဲ့ဒေသတွေကိုတော့ဘာပြောရမလဲဆိုတော့စိတ်ငန်းစုပြီးတော့မှာဖြစ်တယ်။ဒါဆိုရင်အပူပိုင်းဒေသစိတ်ငန်းစုပြီးဖို့အတွက်နိုင်ငံတော်အစိုးရအနေနဲ့မလုပ်ရမလဲဆိုတော့ဒီစင်ရောက်တာတွေမှနေပြီးစောက်တာလေရေစုပ်ဆက်ကနေရေစုပ်ဆက်နဲ့မြည်ရင်တင်ကိစ္စရက်တွေကိုလုဆောင်ပြီးတော့နေရာမြေတွေရရှိအောင်နေရာမြေတွေမှာနေရာဆိုင်ကင်းတွေမှာရရှိအောင်လုဆောင်ပေးမယ်။ပြီးလို့ရှိရင်စိတ်ငန်းစုပြီးအတွက်လည်းအထောက်အကူဖြစ်စီမှာဖြစ်တယ်။ဒါဆိုရင်ဘာလို့အဓိကဒီအပူပိုင်းဒေသစိတ်ငန်းစုပြီးဖို့အတွက်ဘာတွေလုပ်ရမလဲဆိုတော့စင်ရောက်တာတွေမှနေပြီးစောက်တာလေရေစုပ်ဆက်နဲ့မြည်တင်လုပ်ငန်းတွေကိုလုဆောင်ခြင်းဖြင့်နေရာဆိုင်ကင်းတွေမှာနံပါတ်ကြည်ရရှိအောင်လုပ်ဆောင်ကြည်ရဆိုင်ကင်းတွေကိုလည်းကြည်ရရှိအောင်လုပ်ဆောင်ခြင်းဖြင့်ပူပိုင်းဒေသတွေမှာပုံမှုပြီးစိတ်ငန်းစုပြေတာပေါ့ဖြစ်တယ်။နောက်တစ်ချက်ကခုနကပြောသလိုဒီစိတ်ဟိုပေါင်းကျင်စိတ်ငန်းစုပြေဖို့အတွက်လည်းအထောက်အကူပြုမှာဖြစ်တယ်။အဲ့တော့စိတ်ငန်းစုပြေလုပ်ငန်းတာဝန်တွေဖြစ်တဲ့စိတ်ငန်းစုပြေလုပ်တဲ့လုပ်ငန်းတာဝန်တွေဖြစ်တဲ့တည်တော်တွေပြုစုပြုထောင်တာလေတဘာဝတည်တော်တွေကိုထင်းသိမ်းရေးလုပ်ငန်းတွေလုပ်ဆောင်တာလေပြီးရင်ထင်းစားမှုတောင်စာဆိုင်ကင်းတွေကိုလုပ်ဆောင်တာလေကြည်ရရှိအောင်ဆောင်ရွက်တာလေဒါလေးကိုကျွန်တော်တို့ကစိတ်ငန်းစုပြေလုပ်ငန်းတာဝန်တွေနဲ့ကျွန်တော်ကလုဆောင်ပြီးတော့ပါဒါလေးကိုကျွန်တော်ခရိုင်ဆက်3ခုမြို့နယ်82မြို့နယ်ဆိုပြီးတော့ဒီလုပ်ငန်းတရားတွေကတောင်းရင်ဆောင်ရွက်နေတာမျိုးတွေရှိတယ်ပေါ့အဲ့တော့အခြားတဲ့အရာတွေ
အဓိကသင်္ကြန်စုကတော့ခုနပြောသွားပြီတိတော်ထင်းသိင်းလုပ်ငန်းတိတော်ကလည်းအဓိကသင်္ကြန်စုကတိတော်ထင်းသိင်းလုပ်ငန်းအခြားသင်္ကြန်စုတွေလည်းရှိတယ်အခြားသင်္ကြန်စုတွေကဘာလဲဆိုတော့တိတော်ထင်းသိင်းလုပ်ငန်းတွေလုပ်ဆောင်ဖို့အတွက်အခြားလိုအပ်တဲ့သင်္ကြန်စုတွေရှိတယ်အဲ့ဒါဘာလဲဆိုတော့သဖြင့်ခုံလဲဖို့အတွက်နောက်တစ်ချက်ကတိလုံးနေသိင်းဖို့အတွက်အသုံးပြုရတဲ့အရင်းအနှီးပစ္စည်းကိရိယာတွေပေါ့။တပည့်ခုံတဲ့အခါမှာလည်းကျွန်တော်တို့ကအသုံးပြုရတဲ့ဆက်ပစ္စည်းကိရိယာတွေရှိမယ်။ဥပမာအငမန်းလောက်တော့ဆက်ပစ္စည်းတွေဒီတစ်ဖြတ်တဲ့ဆက်တို့နော်။ဒီတလုံးတွေကိုတည်ယူတဲ့ဆက်ပစ္စည်းကိရိယာတွေရှိမယ်။အဲ့ဒီပစ္စည်းကိရိယာတွေကျွန်တော်ကဘယ်လိုခေါ်မလဲဆိုတော့အရင်းအနှီးပစ္စည်းကိရိယာလို့ခေါ်ပါမယ်။အဲ့တော့အရင်းအနှီးပစ္စည်းကိရိယာတွေကဘာတွေပါမလဲဆိုတော့ပါပြီးဆက်လွှာတွေ၊ငမန်းလွှာတွေ၊ထွက်တာ၊ထွက်တာဆိုတာကဒီလိုကာယီပေါ့။တလုံးတွေကိုကာယီတွေ၊ PS ကတာပေါ့။စကတာလို့ရှိရင်ကျွန်တော်ဒီတလုံးတွေကိုအကုန်လိုအပ်တဲ့ပုံစံမျိုးတွေပိုင်းချက်ဖို့အတွက်ခုနကတည်ယူဖို့အတွက်နောက်တစ်ခုကစင်ကြီးကျွဲတွေပလေးဆန်တွေစသဖြင့်ထွက်ကားတွေဒါတွေလိုအပ်မှာဖြစ်တယ်ဒီလုပ်ငန်းတွေကဒီအရာတွေကိုကျွန်တော်ကဘယ်လိုခေါ်လဲဆိုတော့အရင်းအနှီးပစ္စည်းကိရိယာတွေလို့ခေါ်ပါတယ်အဲလိုအရင်းအနှီးပစ္စည်းကိရိယာတွေဟာတန်ဖိုးကြီးမားတာဖြစ်တဲ့အတွက်တန်ဖိုးကြီးမားတာဖြစ်တဲ့အတွက်ပုံမှန်ပြီးတော့အရင်းအနှီးများများလိုအပ်လာမှာဖြစ်ပါတယ်အဲတော့ဒီလုပ်ငန်းတွေနဲ့ပြောမယ်ဆိုရင်ဒီလုပ်ငန်းတွေအရင်းအနှီးများစွာလိုအပ်တဲ့လုပ်ငန်းတစ်ခုလည်းဖြစ်ပါတယ်အဲ့တစ်ခုတ်တဲ့အချိန်မှာတော့ဒုတိယတစ်ချက်တစ်ထုတ်လုပ်တဲ့အချိန်မှာပဲဖြစ်ဖြစ်တစ်ခုတ်တဲ့အချိန်မှာဖြစ်တစ်ထုတ်တဲ့အချိန်မှာဖြစ်နံပါတ်1ပါပေးရလဲဆိုတော့အချိန်များစွာပေးရတယ်နံပါတ်2ကလည်းအရင်းနှီးများစွာပေးရတဲ့လုပ်ငန်းတစ်ခုပဲဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ရှိမှာအရင်းနှီးတွေကကျွန်တော်ဒီမှာဟိုခုပြောထားတဲ့ဒီစက်ပစ္စည်းကိရိယာပေါ့အရင်းနှီးပစ္စည်းကိရိယာတွေလုံလောက်မရှိခဲ့ဘူးဆိုလို့ရှိရင်တစ်ထုတ်လုပ်တဲ့အခါမှာကျွန်တော်တို့ကဟိုကိုယ်မှရှိတဲ့ဒီတဘာတန်တာပစ္စည်းတွေကိုဆက်ဆောင်ရင်ဒီတလုံးတွေကိုတဘာတန်တာပစ္စည်းတွေကိုဆက်ဆောင်ပြီးတော့ပါထုတ်လုပ်နိုင်မှာမဟုတ်ပါဘူးအဲ့တော့တစ်ခုတ်လုပ်ငန်းပြီးရင်တစ်ထုတ်လုပ်ငန်းနောက်တစ်ချက်တစ်တိုက်လုပ်ငန်းပေါ့ဒီလုပ်ငန်းတွေကိုဆောင်ရွက်တဲ့အခါမှာဒုတိယပြောလိုက်တဲ့တခြားသင်္ကြန်စုတွေကိုပြောလိုက်တဲ့အရင်းနှီးပစ္စည်းကိရိယာတွေမယ်လားဆိုတော့မဟုတ်သေးဘူးနောက်တစ်ချက်ကဘာလို့ဒီလဲဆိုတော့တမန်သင်္ကြန်စုတွေပဲပြောရပါသေးတယ်တမန်သင်္ကြန်စုဆိုတာကတော့ခုနဆက်ကြီးတွေကိုမောင်းနှင်ဖို့အတွက်ဘာတွေလိုအပ်ပါလဲတောင်းစာတွေလိုအပ်တယ်ပြီးရင်ဒီဆက်ပစ္စည်းတွေကိုပြည့်စုံဆုံးရှုံးတဲ့အခါမှာပြန်လည်တက်ဆင်ဖို့အတွက်ဆက်ပိုင်းဆိုင်ကအခုပစ္စည်းတွေလိုအပ်မယ်နောက်တစ်ချက်ကလိမ့်ဆန်တွေအတွက်စေးဝါးနဲ့အစားအစာတွေလိုအပ်ပါအော်တမန်သင်္ကြန်စုထဲမှာနောက်ဆုံးတစ်ချက်ဒီဘာလို့လို့ရမလဲတော့တစ်တုံးကြီးဒီတစ်တုံးကြီးကိုဆွဲဖို့အတွက်ကျိုးကြီးချိန်ကြီးလည်းလိုအပ်ပါတယ်။ဒါဆိုရင်ခုပြောခဲ့တဲ့လောင်စာတွေဆက်ဒီစပိုင်းဆိုင်ရာဆက်အပူပစ္စည်းတွေပြိဿံတွေစီးပွားနဲ့အစားအစာတွေဒီကျိုးကြီးချိန်ကြီးဒီဘာလဲတော့ဘာဘယ်တော့ပါလဲဆိုတော့တမန်သင်္ကြန်စုထဲမှာပါပါတယ်။နောက်တမန်သင်္ကြန်စုဆိုပြီးတော့ကျွန်တော်တို့ကများသောအားဖြင့်ကျွန်တော်ဒီမမတ်ကလေးတွေတက်မှတ်တယ်ဒီမှာမေးလေးရှိပါသေးတယ်နော်တမန်သင်္ကြန်စုဆိုပြီးတော့အခြားသင်္ကြန်စုကိုမိလာပြီဆိုရင်ကျွန်တော်တို့ကအရင်းအနှီးပစ္စည်းကိရိယာတွေအခြားသင်္ကြန်စုပါအဓိကသင်္ကြန်စုလို့မိလာပြီဆိုတော့ကျုံတဲ့နဲ့တင်ပါလေတခြားတက်တော့ပစ္စည်းတွေကအဓိကသင်္ကြန်စုတွေဖြစ်တာပေါ့အဲ့တော့နောက်ဆုံးတစ်ပိုင်းလောအားသင်္ကြန်စုလောအားသင်္ကြန်စုမှာကြည့်မယ်ဆိုရင်ကျွန်တော်တို့ကုန်လုံးသင်္ကြန်စုတနည်းတော့ဒီကုန်လုံးသင်္ကြန်စုလို့ခေါ်တယ်ကုန်လုံးအင်္ဂါစုလို့ခေါ်တယ်မူလသင်္ကြန်စုလို့ခေါ်တယ်မူလအင်္ဂါစုလို့ခေါ်တယ်စသဖြင့်ပေါ့အဲ့ဒီတိုင်းမှာဆိုလို့ရှိရင်ကုန်လုံးသင်္ကြန်စုလို့ပြောရပြီဆိုကျွန်တော်ကပိုင်းတစ်ပိုင်းမြင်ရမယ်တဘာဝတန်ကြာပစ္စည်းတွေဖြစ်တဲ့ညီရတွေလူသားအင်အားလုံးသမားတွေဖြစ်တဲ့လူသားတွေပြီးရင်ဆက်ပစ္စည်းကိရိယာတွေအစာအုပ်တွေဖြစ်တဲ့အရင်းအနှီးပစ္စည်းကိရိယာတွေပေါ့ဒီသုံးခုလုံးထဲမှာအရေးကြီးဆုံးဒီလူသားလူသားကြီးအရေးကြီးဆုံးဖြစ်ပါတယ်ဥပမာကျွန်တော်ကညီရလည်းရှိတယ်အရင်းအနှီးလည်းရှိပါတယ်သူ့ပြင်မှာလည်းလောက်အောင်မပါဘူးဆိုလို့ရှိရင်ကျွန်တော်ကကုန်ပစ္စည်းတွေကိုထုတ်လုပ်နေတာရှိမှာမဟုတ်ဘူးဒီထဲမှာအရေးကြီးဆုံးအင်အားစုကြီးလူသားအင်အားစုဖြစ်တယ်ဒါကြောင့်မို့တတော်ကနာအတွက်လောအားသွင်းရစုကြီးလူဖြစ်တဲ့လောအားသွင်းရစုကြီးအရေးကြီးဆုံးဖြစ်ပါတယ်ဘာသာလို့ဒီလူကြီးကအရေးကြီးတာလဲဆိုတော့ခဏလေးစက်ကြည့်အောင်တစ်တင်ခုတ်တဲ့တစ်တင်နေခုတ်ဖို့အတွက်တလုံးကြီးအဖြစ်ဆက်ပြုတစ်တင်နေကိုခုတ်ပြီးတော့တလုံးကြီးအဖြစ်ပိုက်ဖြတ်ဖို့အတွက်နံပါတ်၄အရေးကြီးတာကကျွမ်းကျင်တဲ့လူသားတွေလိုအပ်ပါတယ်တကယ်လို့ဉာဏ်ကျွမ်းကျင်တဲ့လူသားတွေမရှိဘူးဆိုလို့ရှိရင်ကျွန်တော်ဒီတလုံးကြီးမှာအလေလေးနေရှိတာမဲ့ပျက်စီးဆုံးရှုံးမှုတွေရှိတာမှာဖြစ်တယ်ဒါကတစ်တင်ခုတ်တဲ့အဆင့်ဒုတိယတစ်တင်ခုတ်တဲ့အဆင့်ပြီးတော့တလုံးကြီးကိုကျွန်တော်ကမှာမြှောက်ရတယ်ဆိုတော့ရေမှာမြှောက်ရတာဖြစ်တယ်တလုံးကြီးကိုရေမှာမြှောက်ရတာဖြစ်တယ်ဒီမှာမျိုးပြီးတော့တစ္ဆက်တွေကကျွန်တော်တို့ကဒီမြေချောင်းတန်းပြီးတော့ရှောက်မှာတစ္ဆက်တွေရှိတာဖြစ်တယ်ဗျာတစ္ဆက်တွေရှိတယ်မြေချောင်းတန်းပြီးကိုမြေချောင်းနေရာတွေတော့မျိုးရတာဖြစ်တဲ့အတွက်ကိုတစ္ဆက်တွေကိုတည်ယူရတဲ့လုပ်ငန်းပါလေအရင်အများလေလို့အရင်အများလေလုပ်ငန်းဖြစ်တဲ့ဒီနေရာတွေမှာလည်းကျွမ်းကျင်တဲ့ဒုက္ခကြီးလိုအပ်ပါလေအဲ့လိုရေမှာမျိုးတဲ့အချိန်မှာတလုံးတွေကိုရေမှာမျိုးတဲ့အချိန်မှာအဓိကတလုံးတွေစုမနေအောင်ခွဲပြီးတဲ့လုပ်ငန်းတောင်တွေကအလုံးအနေအများတဲ့လုပ်ငန်းမလွယ်ဘူးတဲ့လုပ်ငန်းဖြစ်တဲ့ကိုလေ့ကျင့်နေရတဲ့လုပ်သားတွေတို့ကြီးမဟုတ်ကျွမ်းကျင်လုပ်သားတွေမှသာလေတိထုတ်လုပ်တဲ့အခါမှာပဲဖြစ်ဖြစ်တည်ယူပို့ဆောင်တဲ့အခါမှာဖြစ်ပုံမအဆင်ပြေမှာဖြစ်တယ်ဒါကြောင့်မို့ကျွန်တော်ကတိထုတ်လုပ်တဲ့အခါမှာပဲအဆင်ပြေအောင်တည်ယူပို့ဆောင်တဲ့အခါမှာလည်းအဆင်ပြေအောင်လေ့ကျင့်နေရတဲ့လုပ်သားတွေလိုအပ်လာမယ်ကိုကျွမ်းကျင်လုပ်သားတွေလိုအပ်လာမှာဖြစ်တယ်အဲ့တော့နောက်တစ်ခုကဒီဆက်ရံနေရတယ်ကျွန်တော်ဒီမှာအခုတိထုတ်လုပ်ရေးလုပ်ငန်းမှာအသုံးပြုတဲ့ဆက်ရံနေရတယ်
အဲ့ဆိုင်ရန်ရာတွေကိုကောင်းမွန်စွာကျွမ်းကျင်စွာမောင်းနေနိုင်မယ်အတော့ပြည်နိုင်မယ်လောသားအရာတွေလိုအပ်တယ်ဒီလိုဆိုမြန်အဲ့ဆိုင်ရန်ရာတွေပျက်စီးဆုံးဆုံးလို့သွားတဲ့အခါမှာပြန်လည်ပြုပြင်ပြီးတော့အတော့ပြည်နိုင်မယ်လောသားတွေလည်းလိုအပ်ပါတယ်အော်နောက်ဆုံးတစ်ခုကဒီဟိုတိရစ္ဆာန်တွေပေါ့လေကျွဲရည်စင်ကျွဲရည်စင်တွေကိုပြည်သူထိန်းသိမ်းဆောက်ရှောက်ဖို့လည်းကျွန်တော်ကဘာလိုအပ်မလဲဆိုတော့ဆင်မှုစီတွေလိုအပ်ပါလားလိုအပ်တာဖြစ်တယ်အော်အဓိကပြောချင်တာတော့ဒီလောကောလုဆောသူတွေဖြစ်တဲ့ကောလုဆောသူတွေဘာဖြစ်တဲ့နေရာလောအရင်းထဲမှာဆိုရင်အဓိကအကြဆုံးဖြစ်တယ်လောအသွင်းရသူတွေလည်းအဓိကအကြဆုံးထဲမှာပါတယ်ဆိုတဲ့အကြောင်းကိုပြောတာပါဒါဆိုရင်ကျွန်တော်တို့နောက်တစ်ခုကတော့အခြားစီးပွားရေးကဏ္ဍများနဲ့ဆက်စပ်မှုကိုကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်အဲ့နောက်ဆုံးမှုဖြစ်တဲ့အခြားစီးပွားရေးကဏ္ဍနဲ့ဆက်စပ်မှုပေါ့ဆိုတော့တိတော့ကဏ္ဍနဲ့အခြားစီးပွားရေးကဏ္ဍနဲ့ဆက်စပ်မှုကလည်းမြန်မာစီးပွားရေးလုပ်ငန်းမှာအလုံးကြီးပါတယ်ကဏ္ဍတစ်ခုနေပါဦးခင်ဗျာပါတယ်ဆိုတော့တိတော့ကဏ္ဍနေပြီးတော့ကုန်ကျန်းများစွာတွေကိုကုန်ကျန်းတွေကိုများစွာထုတ်လုပ်ပေးနေတာဖြစ်တယ်အဓိကထုတ်ကုန်ဖြစ်တဲ့ကုန်ကျန်းတွေကတော့အင်အားစောက်လို့ရေးအတွက်လိုအပ်တဲ့ကုန်ကျန်းတွေပေါ့နော်အင်အားစောက်လို့ရေးအတွက်လိုအပ်တဲ့ဒီတိတော့ကဏ္ဍထုတ်လုပ်ပေးတဲ့ကုန်ကျန်းတွေပြောပါတော့ကျွန်တော်ဒီတင့်နဲ့တခြားပစ္စည်းတွေပေါ့အဲ့တော့တိတော့ရဲ့ပစ္စည်းတွေကိုအကျိုးများဆုံးအသုံးချရတဲ့အခါမှာအကျိုးများဆုံးအသုံးချတယ်အဲ့တော့ဘယ်လောကကြီးလဲဆိုတော့တစ္ဆက်တွေတပေါင်းဖို့တွေတစ္ဆက်တွေတပေါင်းဖို့တွေပြင်ဆင်းသွင်းဆက်ရုံနဲ့တစ္ဆက်ဆိုတာကတစ်တွေကိုကျွန်တော်တို့ကကိုလိုအပ်တယ်လို့ကိုလိုအပ်တဲ့အယူအဆတွေရရှိအောင်ပိုင်းဖြတ်ပေးတာပေါ့လေပိုင်းဖြတ်ပေးမယ်ပြီးကိုလိုချင်တဲ့ပုံစံတွေရရှိအောင်ပိုင်းဖြတ်ပေးမယ်ပြီးတစ်ပေါင်းဖို့ဆိုတာကတော့ကျွန်တော်ဘယ်လိုလဲဆိုတော့ဥမာများသောအဖြစ်ကျွန်တော်တို့ကအဲဒီတစ်တွေကလေကျွန်တော်ကတော့အိမ်ကြီးမချို့အိမ်ကြီးမှာတစ်တွေခင်းထားတဲ့အခါမှာပြောရှင်အဲကြာတဲ့အခါမှာဒီခုံသွားတယ်လို့အစီခင်းထားတဲ့အခါမှာခုံသွားတယ်လို့ဒီလိုကျဲသွားတယ်လို့အောက်တွေကျဲသွားတယ်ဖြစ်တယ်လေအဲ့လိုမျိုးမဖြစ်အောင်တစ်တွေကိုကျွန်တော်ကကြုံရင်းပွာခြင်းမရှိအောင်ပေါ့နော်ကြုံရင်းမရှိအောင်ပွာခြင်းမရှိအောင်ဘာလို့လဲဆိုတော့တစ်ပေါင်းကိုယ်တွေမှာကျွန်တော်ကတစ်တွေကိုကျွန်တော်ကတစ်ပေါင်းကိုယ်တွေကိုထည့်ပြီးတော့မှဟိုအသုံးပြုမယ်တစ်ပေါင်းကိုယ်တွေကိုထည့်ပြီးတော့မှကျွန်တော်ပြန်လည်ပေါင်းခံမယ်ဆိုလို့ရှိရင်ဒီတစ်တွေကကြုံရင်းပွာခြင်းမရှိတော့ပဲလေကိုလိုတဲ့ပုံစံအတိုင်းကျွန်တော်ကပုံသင်းပြီးတော့အသုံးချလိုက်ရမှာဖြစ်တယ်ဒါတစ်ခုကတော့စေးသင်းဆက်ရောစေးသင်းဆက်ရောတစ်ပေါင်းကတော့ကျွန်တော်ဒီတစ်ပေါင်းကတော့တစ်ဖက်ပြားလို့ကျွန်တော်ဒီဥပမာဆိုပါစို့တစ်လုံးတွေကိုပေါ့တစ်လုံးတွေကိုကျွန်တော်ကဒီဟိုပပလေးလေးဒီတပားလွာလေးနဲ့ကျွန်တော်ကပြန်လဲသုံးတပားလွာရင်ထုတ်လုပ်ပြီးတော့ပါအဲ့တပားလွာလေးကိုပါဒီသုံးတက်သားတော့၅တက်သားတော့ကျွန်တော်တို့တင်တဲ့ပုံစံတွေကိုကျွန်တော်ပြန်လဲဖြတ်ပြီးရမယ်ရှိတယ်ပေါ့လေတသားဆက်ဆက်ရောတသားဆက်ဆက်ရောဆိုတာလည်းခုနကပြောတဲ့ဟိုလူကျင်တဲ့ပုံစံအတိုင်းကိုလူကျင်တဲ့ပြီဘောကလေးပြီဘောကလေးကိုကျွန်တော်ကထုတ်လုပ်ဖို့အတွက်ကိုလူကျင်တဲ့ပုံစံအတိုင်းပိုင်းဖြတ်ပြီးတော့မှအဲထုတ်လုပ်ပြီးရဲ့ဆက်ရောကိုတသားဆက်ဆက်ရောလို့ပေါ့အာဒီဆက်ရောလေးအတွက်ဘာတွေကိုထောက်ကပ်ပေးလဲဆိုတော့တိတော့တဲ့ PC တွေကတိတ်ကုန်ကြမ်းလေးကိုထောက်ကပ်ပေးတယ်အဲ့တော့ဆက်မှုကုန်များလာတာကထင်းမီသွေးဖြစ်တဲ့စားသုံးသူတွေရဲ့လိုအပ်ချက်ဖြစ်တယ်။စားသုံးသူတွေရဲ့လိုအပ်ချက်ဖြစ်တဲ့ထင်းမီသွေးတွေကိုလည်းထောက်ခံပေးတယ်။ဒါတို့ကအိမ်သုံးပစ္စည်းတွေကိုထုတ်လုပ်ဖို့အတွက်ကုန်ကျန်းတွေဖြစ်တယ်။အိမ်သုံးပစ္စည်းတွေကိုထုတ်လုပ်ဖို့အတွက်ကုန်ကျန်းတွေလိုအပ်မယ်။အဲ့ကုန်ကျန်းတွေကဥပမာဆိုပါစို့ဝါးလို့ခြေလို့ပေါ့။ဒီအားတွေကိုလည်းဒီတိရောကဏ္ဍတွေပြီးတော့ကျွန်တော်ကကုန်ကျန်းဖြစ်ထောက်ခံပေးရလေးရှိပါမယ်။အဲ့တော့ကျုံးတဲ့ကိုတော့အဓိကအဖြစ်တော့ဘယ်ကိုရောင်းလာလဲဆိုတော့ပီပောက်ကိုတင်းဖို့ရောင်းချတယ်။အခြားတင်မာတွေကိုတော့အဓိကအဖြစ်ပြည်တွင်းမှာတင်ဖို့ရောင်းချတာဖြစ်တယ်ပြည်တွင်းမှာရောင်းချတာဖြစ်တယ်အဲ့တော့ကျုံးတင်တဲ့အခြားတင်မာနှစ်ခုလုံးကိုပြောမယ်ဆိုရင်ပြည်ပကိုရောင်းတဲ့အခါမှာကျွန်တော်ပုံစံနှမျိုးနဲ့ရောင်းတယ်တစ်ခွဲသားတွေနည်းနည်းရောင်းလာချင်လို့ရှိမယ်တစ်လုံးလိုက်လည်းရောင်းလာလို့ရှိပါမယ်မြန်မာတစ်လုံးနဲ့နိုင်ငံသားကုမ္ပဏီတွေပေါင်းဆက်ပြီးတော့ပူးပေါင်းပြီးတော့မှကျွန်တော်ဗိုင်လို့လဲဆိုတော့ကုန်ကျောပစ္စည်းတွေထုတ်လုပ်ဖို့ပြည်တွင်းကုန်ကျောပစ္စည်းတွေထုတ်လုပ်ဖို့ကြိုးစားတယ်ပြီးရင်ပြည်တွင်းဒီပါမှာပြန်ရောင်းချဖို့ကြိုးစားတယ်အဲ့တော့များသောအဖြစ်ဒီလက်ဆက်တစ်ချောင်းနေပေါ့လေကုန်ကျောပစ္စည်းတွေဆိုရင်လက်ဆက်တစ်ချောင်းနေဥပမာဆိုတော့လက်ဆက်တစ်ချောင်းလို့လားကျွန်တော်တို့ဒီအမှအစင်းစစ်တက်စင်လို့ရအောင်ပေါ့လေအစင်းစစ်တက်စင်လို့ရအောင်တို့အဲပိုင်းချလို့ရအောင်ပုံဒီလိုပုံစံမျိုးလေးပေါ့လက်ဆက်တချောင်းကိုထုတ်လို့လက်ဆက်တချောင်းကိုထုတ်လို့မယ်ပြီးရင်တန်ငင်းတုံးနေအထက်သားလေးတစ်ပါးသွားလေးတကားပေါင်းကိုထုတ်လို့ပြီးတော့မှပြီးရင်ဒီပါမှာကုန်ကျောပစ္စည်းတွေနဲ့ရောင်းချလိုက်လို့လည်းရှိပါတယ်အဲ့တော့နိုင်ငံသားဈေးကွက်မှာစီးမီရဲ့တိကုံချောတွေပုံမူပြီးတော့တိုးပြီးထုတ်လို့ကမယ်ပြီးလို့ရှိရင်တင်ဖို့ရောင်းချခြင်းပဲကျွန်တော်တို့ဒီနိုင်ငံခြားပုံတွေရရှိအောင်ကြိုးစားနေကြတာပေါ့လေအဲ့ဒီနေ့ပတ်သက်တဲ့အခြေခံဆက်မှုလုပ်ငန်းတွေအတွက်ကိုလည်းကျွန်တော်ကဗားလေးဖြည့်ဆည်းပေးနိုင်တယ်ဆိုတော့တိတ်ကုန်ကျန်းတွေဖြည့်ဆည်းပေးဖို့လိုအပ်ပါတယ်မြန်မာနိုင်ငံမှာအသုံးနည်းတဲ့တမျိုးတွေကိုလည်းကမ္ဘာစည်းကမ္ဘာတွင်ကျင်လာအောင်လို့ဗားလို့ပါလေဆိုတော့စီမံကိန်းတွေခင်မီဆက်တည်ကြရတယ်နဲ့ကျွန်တော်ကပြုပြင်ထိန်းသိမ်းပြီးတော့ပေဘောကတွေဖြည့်ထုတ်လုပ်မယ်ဒီဘောကတွေထုတ်လုပ်ဖို့အတွက်ဒီပညာတွေသူတင်တဲ့တရားတွေပြုပြီးတော့ဆောင်ရွက်တာမျိုးတွေရှိတယ်ဟောဆိုလာကကိုမြန်မာနိုင်ငံမှာအသုံးနည်းတဲ့တမျိုးတွေရှိမှာအဲ့ဒီမျိုးတွေကိုကမ္ဘာစည်းကမ္ဘာကျွန်တော်တန်းဝင်ဖို့အတွက်ကိုစီမံကိန်းတွေနဲ့ဆောက်မယ်ဒီခင်မီဆက်တည်ကြရတယ်နဲ့ပေဘောကတွေကိုထုတ်လုပ်ပြီးတော့ပြန်လည်တင်ဖို့ရောင်းချမှုတွေလည်းရှိပါတယ်ဟောနိုင်ငံသားတွေရရှိဖို့အတွက်လည်းတခြားနည်းလမ်းကပါလဲဆိုတော့တဘာဝအခြေခံခီးသွွားလုပ်ငန်းတွေပေါ့လေတဘာဝအခြေခံခီးသွွားလုပ်ငန်းတွေကိုလည်းကျွန်တော်ကဆောင်ရွက်ပါတယ်နိုင်ငံသားတွေရရှိဖို့အဲ့တနည်းသောအဖြစ်စိတ်ရင်တိတော့စကန်ပေါ့စိတ်ရင်တိတော့စကန်ဆိုရင်ကျွန်တော်ကဥပမာအပန်းပြေခီးသွွားလုပ်ငန်းတစ်ခုပဲဖြစ်တယ်
စိတ်တရောစကဟောပါရောက်တဲ့အတိုင်းပြီးလို့ရှိရင်အပန်းဖြေရတဲ့အနာရတွေရတယ်ဒါဒီပိုးယုံမှမှရှိတာပေါ့နော်ပိုးယုံမှမှရှိတယ်နောက်တစ်ခုကပုတ်ပါတောင်ပုတ်ပါတောင်အစင်မြင်နိုင်စကပေါ့ပုတ်ပါတောင်အစင်မြင်နိုင်စကအဲ့လိုပန်းဖြေနိုင်စကနဲ့ပြင်ပြီးတော့ပါနိုင်ငံသားလူတွေရရှိအောင်လုပ်ဆောင်ပေးရပါလေဒါကအခြားကဏ္ဍနဲ့ဆက်ဆံမှုတွေဖြစ်ပါဘူးပြီးလို့ရှိရင်ကျွန်တော်ဒီအပိုင်းပြောလို့ဆိုလို့ရှိရင်ဒီချင်းကတိုင်းကိုဆက်သွားအောင်